छुवालो ไม่ต้องพูดนะปาเลยก่อนบาดิโทนี่ล่ะเลยอะไรหมองามเลยเนี่ยโทรไปเลยพี่เนี่ยว่าตีเด็ดน่ะอันนั้นเนี่ยเปล่าหรือเปล่าเนี่ยกูต้องส่งนี่ล่ะปาสิโยเยปาสิโยเยขึ้นมาบาไปเลยเดี๋ยวสิเยช้านี่ล่ะไม่ยอมๆซ้าอูนี่ไม่เปล่าเนี่ยดีเสียดีเด็ดสิเอามาเนี่ยช้าเว้ยเนี่ยล่ะไม่เป็นหนองชั่วโบเด็ดสิเว้ยลงไม่อยากพูดเลยโคตรปาสิโยเยโทรมาเปล่าไรเปล่าไรมานาอูเปล่า สีเรลุช้าบาลุเอาเด็กบ้าบอเลยเนาะทำไมไม่กล้าพูดทำไมกล้าก็ไม่กล้าพูดอะไรแบบนี้ขึ้นไหนนี่ดอกไอ้ลูกสาวมันเอาเปียงวันเลยดูอีเล็กขึ้นไหนไล่ดอกดูเลยสีเรลุช้าบาลุน่าท้องก้อนเลยจุดเด็กกูเรียนมีลูกตาเรียนมีฟ้าดูเลยไม่ยากชิวเนาะไม่ยากชิวไปไปจุดเด็กมีลูกมาเลยไปจุดเด็กมีลูกมาตามมาจุดเด็กเรียนมีจุดเด็กมีลูกมาเราเมียมาไหนก็มาจุดเด็กเรียนไม่ชิวดอกไม่เป็นเลยเดียวก็ยาวกว่าปองมี ทำไมพูดจุดเด็ดสามีมาเนี่ยมาเปลี่ยนสายการ์ดป้าเปลี่ยนสายเจ้าสุบินเปลี่ยนสายการ์ดไอ้ก็เจ้าสุบินมีดอกบ้าลูกอ่ะเจ้าสุบินมีดอกแต่ว่าจำเนาะแต่ว่าจำเนี่ยคุกเข่งเนี่ยยังสู้สายการ์ดวะสายการ์ดลูกเด็ดเด็ดไปเจ้าก็ว่าจะโทรแล้วเนาะมันเนี่ยเชียงนี่อะไรเนี่ยเชียงนี่อะไรลูกว่าลูกยังนอนในลาตินอยู่จ้ะจ้าลูกยังนอนไม่หลับแก่สว่างเชียงลูกอะไรงาเว้ยลูกสี่เดือนลูกเช้ามาลูกอะไรแม่เจ้าสุบินโบราณม
的吧？那个牙就是吧嘞，包牙就是吧嘞。哪边来过？三牙就是吧，三的米牙就那门外边那边。好不来过，可能咋打嘛？哎，路吧，汤饺子哎，路边说。啊，蛮好啊，没那三的米有汤饺子，你咋？对牙就那边有。汤西牙的汤北味的呀。汤饺子吧。走来，走来。汤饺没搞。汤饺没没。年纪也大嘛。走，西南路下马路，哎，路，甘肃为我让你走，汤饺子吧，汤饺子吧，瑞个当路崩沙，沙路没够，哪里这是？哎呀耶稣，哎呀耶稣，得让咱大的保全啊！也没有什么没有。我养起来嘞，你说谁养的？养没说地里的，把养瓜。这样在那里保全我嘞，保全我嘞呢。俺说南阳嘛，现在这样在那里嘞，他怕我养啥了狗。俺说你妈南阳今天小家里是水那路家走路，水那来见到来瓜。那啥那的嘛，水盆没包的，没包包包包包包表叔。没不是天嘛，水盆里太熟了。不是天嘛，水。你好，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 哎呀，咱大人下你家哦！蒙古那瓜没我那苗那多的，你没那苗那多的。你妈说个嘛的马彪？阿伟，你妈说个嘛的马彪？没呀，我那说了些，你那没买，你没收呢。阿彪，没你老阿没收。那那老母，你那把打下来了？哎呀，我阿烧饼里呢，你那里嘛，你老母你烧饼啊？阿拉罗烧么彪呢？阿彪，阿没没罗，阿拉罗阿没内呢。阿彪，阿罗啊。路苗啊，那老路苗，哎呀，得要路苗才叫的。那老路苗还能死了，管命嘞？那老路苗啊，没死过，娃大的嘛，那老路苗还能死？啊，俺陪呢，俺陪呢，娘哦，娘哦，娘哦，俺各位都来，俺陪啊，我替你送过。哦，这么高兴啊？没啊，哪有家里来家？哎不，那老路苗。哦，哎，怎么包皮？没来俺家木木木喵喵呀老虎吧？俺家木木没有个爸，俺家有个，家里妈妈没俺木，没李伯那也不行啊，木木喵喵动啊。哪位？就那没李李伯。没有咱家瓜瓜不能。你哪位？等下咱家里下你家不？你妈说个嘛嘞，马彪。你妈说个嘛嘞，马彪。你妈说个嘛嘞，马彪。阿弟都。那条路边啊喂嘞，土鸡巴嘞狗牛背，好吧，哈哈狗你多命啊，一肚猛奶得气，人家没给没办得啦，点点那个，好给，狗牛嘞人家背，人家背。我当教员，我多教他们呀。我不理那边，我多教他们呀。我当教员，我多教他们呀。哈，别给我管了。哦，对啊，那边我都是读清楚啊。我比教员，教员。哦，你跟那王大侠吧，呀。阿强，
办那个电电业，有没有人买吧？没那边买的。要我们说，唱歌呀，可能三啊，可能三七，可能六嘛。OK。这老路你嘛，那年有，无那年你这股带开的过来。啊，谁不讲讲？哪个哪个？无。哪个木哪个木木哪一代给的？皮皮的啊，不要啦，皮皮的鸡的。tsunami， 爱家国鸡的。赛格龙啊，爱家国鸡的。大龙木哪一代的是咯？皮皮的都怕用。啊，不要啦，阿里木哪一代的皮皮的都怕没有玩到的表现呐。啊，真得中了，偏奶奶唱。啊，偏奶奶讲，阿表的木哪呀？蒙台地都蒙台恩耶，哎，多大？那么那样的老家路去查到了，地都蒙台恩耶。哎，那个好听呀，都都听人老家嘛，地都蒙台家没说那些，现在是现在破呀，买那些嘛，但过家都没养过。哦，多少都有那有保障啥的，大的你肯定保障，啊，家务啥都爱用不过，地都蒙台家给的十口嘛。没啥破白，你破嘛？我家都没了。哦，没家也家了，十成撇了。哦，爸没没养，家都没了。没弄完嘞，孟奶奶也没那么笨啊！这没有表你干嘛啦？哎，俺俩有表表你嘞，真啥文化嘞？土家嘞？哎，土家，土家。底下嘛穿白文物啊，地都新，等下弄穿白文物都清理了，预备干了的。哦。抓大一谁不定地老新的等下弄抓大一都清理了，预备干了。哦。没有，俺俩没有那样。俺俩不的，都南安叫叫啥的，爸爸辛苦的。嗯，哦，都是亲的，都过来第六些。人家都爸爸辛苦的，亲的干。哎不，好好好，俺俩没表那里过。啊，没办法，今天没有爷辈的，得亲啥一点，没几里啊。对对对，穿白文武的，领口的毛毛的，领口毛毛。哎，领口的没有没。你那玩意儿不要领口了，再几里过。你领哦不不，领口毛毛嘛，对手那边过。哎，原来对手那边，好不？原来是哪面？哎，西部的，好吧？穿白文武，哦，还不知道吧？三个样貌的，三个样貌的，三个样的，哦，三个样的，人才，哦，都还没几啥意思啊，你说？爸爸前面欧佩里头，啊，都来把的，啊，俺都包括你呀，这边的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 ，咋着的？你看，俺俺叫包括你的，对不对？多一家嘞，就是那里家头嘞，没有嘞。要嘞嘛，哎，你这企业都嘞，阿龙李家嘞，爸爸，你哩有买着？哦，爸，孟大买路都，哦，吉拉节目，为了呀，五十年大，哦，五十年子，哦，得大奖物，哎，这个这个钱就是那里呢，多一家。哦，我到底都不要嘞，都哎，你没领到吗？到户了，哦，哎，那么几就是那里，哎。南安叫没那么没办的呀，点点面骨，汤都也能吸苦，基本上得把干，克老仔爽嘛，没话的。哦，克老仔嘛，没得。OK， 好的，好的。十多年的米嘛，办的呀，将得了。十七年的米嘛，你没那么撇大的。哦呀，十七年嘛，领导来家的。没有，十多年嘛，可能来我。啊，阿大爷嘛，把我杀了嘛。笑不了，嘛包。阿妈的，你这结果出到我的梦里呀？梦里呀？你都吃在梦里。OK， 没办的啦，点点面骨，好。加不了了，十七年嘞，他表演嘞没那么。哦，但十七年嘛，好多多苦，三十个收入里面一收个嘞，多赌气，哎，把马那打卡嘛不哇？啊，没得钱嘞，哦呀，没钱嘞，苦，没办的呀，店里面的钱嘞，工表干嘛？就那路哈那工也变来没那么少的。哦，少的呀，干嘛？少的呀，没办的啦，店里面的呀，现在哪里变没？你打地单说了，家庭了呀？哪是那边？今天你你咋的啦为嘛天啊为了口大的这个那早上啊哎一路从哪一年的熬来了咱老地方一路从哪一年的你我一路没睡眠口大了口大了口大了马车
ုတင်းတင်းမြင့်ရဲ့စေရနာကဒီလိုပါတယ်ရှင်ဘုရားရေတိုင်းကျော်ကိုပိုးလေးလားဗျာကိုတိုင်းကျော်ခမကိုဝိုင်းကျော်ခမကိုတိုင်းကျော်ခမကိုပြကျော်ရေတိုင်းကျော်ကျက်နေမင်္ဂလာပေါင်းတယ်လေပြည့်စုံတယ်ဗျာဟုတ်ကဲ့ဗျာပျော်လဲပျော်เสียအမတန်ကောင်းတယ်ဟုတ်ကဲ့ဗျာဒီတုံမုံတိုင်းအငိတ်ရှမ်းရှမ်းတောက်အောင်မြင်ခဲ့တယ်ဆိုတာယုံနန်းစကားမဟုတ်ပါဘူးဟုတ်ကဲ့ဗျာတကယ်ဖြစ်ခဲ့တာဟာပန္တလာတင်တင်မြင့်ခြေချိုးလက်ချိုးတင်တင်မြင့်ကိုမှမကြည့်ရရင်သိချင်တယ်ဆိုတဲ့ပရိသတ်တွေကလည်းများခဲ့မှန်တယ်ဗျာဒါလည်းယုံနန်းစကားမဟုတ်ဘူးဟုတ်ကဲ့ဗျာဒီတုံမုံတိုင်းဆိုတာအမတန်အင်အားတောက်တင်တဲ့အဖွဲ့ဟုတ်ကဲ့ဟာပြက်ဆက်မင်းသားကြတော့လေတို့တင်သေးမှန်တယ်ဗျာဟာကြွားသားတွေကြတော့လေနမယ်ကြီးတွေကြီးပဲဟုတ်ကဲ့ဒီလိုအဖွဲ့အင်းကိုဟာငါကောင်ကြီးကိုဂုံပြုခွင့်ရတာအမတန်ဝမ်းသာဘူးဒါပေါ့ဒါပေါ့စိုးရတဲ့တစ်ချင်းလေးဟုတ်ကဲ့အာဟာငါကောင်ရဲ့မင်းသမီးလေးစောင်းမတီကသွားတာကမေတ္တာသေးတယ်ဩရေးတဲ့တေးရေးဆရာဘူးတဲ့ဘူးလားဘူးများတော့စန္ဒီယာငိမ့်ချက်လေဩဒါတော့ကောင်းတာစန္ဒီယာငိမ့်ချက်တွေရေးတာအေးလေဩစန္ဒီယာငိမ့်ချက်တော့မသိလားမင်းတို့မှညမ်းပြို့လို့တေးရေးတွေတော်တော်များတယ်ခင်ဗျာဘာမှမဖြစ်ဘူးအဲ့တော့မေတ္တာသေးတယ်ဆိုတဲ့ချင်းလေးအေးပေါ့ဟာငါကောင်ပွဲရဲ့မင်းသမီးလေးစောင်းမတီဟုတ်ကဲ့ကြတာလည်းမြင်ရပြီ။မှန်တယ်။ဆိုတာလည်းကြားရပြီ။ဟုတ်ပြီ။ပြိတ္တနဲ့ပီရဝါစာချစ်ပွေသောစကားပြောဖို့ပန္တလာတိတိမြည့်ရဲ့လက်စင်ကံအမွေခံစောင်းဝတီပြို။ယေနမနမပိုင်မှာမိတ်တင်မြင့်ငယ်တော့ကလည်းဒီလိုပဲလေ။မကောင်းချော်လား။အေးပေါ့။ဘုရင်။သာဝတီ။သာဝတီ။သာဝတီ။မေပန်နီယာတင်တင်နည်းရေခဝိုင်းကြော်ရေ။ကဲရေရန်ကိုမိုက်တယ်။ရင်နေဆွဲပြီးပေါ့ကွယ်။အမေရန်လာတယ်။ရန်လာတယ်။ကဲလည်းလာတယ်။ကဲလည်းလာတယ်။ဘာမှမွေးပဲကြည့်လိုက်ရင်တကိုယ်လုံးမဲသူကသွားမယ်။နှမကြီးပဲ။ဆိုသူကသူမဲရနေဘူးပါလား။မင်းလက်မင်းကြီးတော့နာမည်ကြီးရတာပဲသူလည်းနာမည်ကြီးကြီးပါဟောလေလူမင်းကြီးလူမင်းကြီးဆိုကိုပြီကျော်ဟောကွာနှာခေါင်းကြီးတူတဲ့လူကိုမခေါ်ဘူးနေယူမလို့ခြံထားတာတနာယူอ่ะရတနာယူရမလို့ငါတို့ငါဆိုတဲ့ကောင်ပေးနေတော့မင်းကဖုတ်ခနဲ့တည်းပဲကောမိတ်ဆက်ဟုတ်ကဲ့ဒီမှာမနေ့ကကောင်မလေးမနေ့ကကောင်မလေးဆိုမင်းလည်းမဟုတ်ဘူးကွာဟောဒီမှာမနေ့ကကောင်မလေးတော့မနေ့ကဖင်းသွားကေဒီလေတော်မလေးအပြင်မှာရှိရလေသိကျင်းသွားတာပြီးခဲ့ပြီကွာအကျိုးအောင်ပြန်ခဲ့ပြီအေးဟုတ်ကဲ့ဒီမှာမနေ့ကကောင်မလေးမြို့ဝင်ညမစုံတော့လန့်အနန်းနေဆိုနေမင်းမောင်ပြီကျော်သတိမရသေးရဲ့လားဟာကတော့အစားရကွာအားလေလို့ချီကိုကတော့အိမ်မက်ရထားပေါ်မှာမျက်ရည်ဆူငိုလိုက်တိုင်းရင်ခုန်ရလုံးလုံးယူမှာပဲလေးတော့လေးတော့နေတာပဲမင်းနေရမှာဟောဝိုင်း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 အိမ်မက်ရထားပေါ်မှာမျက်ရည်ဆူငိုလိုက်တိုင်းရင်ခုန်ရလုံးလုံးယူမှာပဲအတိတ်မျက်ခင်းစိမ်းက40ကျော်အချစ်ကိုစိမ့်မြင်မြင်စိမ့်မယ်ဆိုရင်စွန်သွားတော့နေကြည့်အာအပါရှာအာရှာပါနေမနေပါရှာရှာအဟောရတာမလှဘူးဆိုရင်ငိုချင်တယ်ဆိုပြီးအက်စစ်လို့တော့လာမစားနဲ့အကြီးတန်ရဲ့အကြီးကျန်ထုတ်ပတ်ဒီမှာတို့ကပြင်းအောင်ပြင်းသေးတယ်အာအချင်းနေအများကြီးရတယ်ဆိုတာပြောတာဟောဟုတ်တယ်ကတော့စားလဲမမေးသူချင်းရဆုံးမင်းလည်းမဟုတ်သေးဘူးလို့ဟုတ်ပါတယ်မလည်းမဟုတ်သေးဘူးတချင်းလေးနဲ့ချင်းလေးနဲ့ထူတာပေါ့မိုးလင်းသောအောင်ညာများဖုံးဆက်ပြီးတော့အိမ်ကြီးပြတ်တဲ့ဒါပါပဲဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ကဲ့ယူတယ်ဆက်စို့ဆက်စို့ဘာလို့ဘီဘီလေးဟိုမိုက်ချတယ်ဟုတ်အေးခါဟာအကြတာဟုတ်စီရတာဟုတ်စီကွာဟုတ်တယ်ရောတချီကပြတ်မတော်ဘူးကောင်းပြီဆက်စို့တော့ပါရကျွန်တော်ကောင်းနေပြီဟုတ်လားဟုတ်ကဲ့ဟိုလင်းသွားအောင်ညာညာဖုံးစပီတော့အိမ်ရပြတ်တဲ့ဒါပါပဲဟုတ်ကဲ့လက်လက်ဆိုရာဆိုရာနေနဲ့ကာမင်းကဖြစ်နေလို့လေဆိုဆက်ဆက်ဆိုတာဆက်ဆိုအဲ့ဒါကောင်းနေပြီဒါပါပဲရှုပ်ဆက်ဆိုဆက်ဆံပါဟုတ်ပါဟိုလင်းသွားအောင်ညာညာဖုံးစပီတော့အိမ်ရပြတ်တဲ့ဒါပါပဲโอเคဆက်ဆိုအဲ့ဒါကလည်းဟာဟာဟာဟုတ်ကဲ့နင်းမီလာဆောက်ယူရမှာမုတ်တိတ်ခုံကြာနေတယ်တော့ကကြည့်တော့မင်းအထက်ဆုံးဒါပါပဲဆိုငါဒါပါပဲရတာကိုကျန်တာမရတော့ကွာအော်ဒါပါပဲဆိုပြီးပြီပြီးပြီရတော့ဟာလေအဲ့တော့ပဲကျန်တာကောင်းတော့စွတ်ကအဲ့ကိုဒီလုံးကြီးပြတ်သွားလို့ဒီပါကွာဒေဝဒသားပါနင်းမျိုးနေရအောင်ဟာသူ့ပဲကြည့်ရအောင်မင်းသမီးပါကြည့်ဟုတ်ကဲ့
Yeah.
ကိုဘိုးလေးလာဗျာမတင်ရှိုးရှိမိကိုရင်းဆိုတာနာမည်မင်းမိကိုကြီးတော့နာမည်မင်းရုပ်ကြီးလိုက်နာမည်တည်ရအောင်ဘယ်လိုလဲလောက်ဝဲတမရွှေတွင်ဝဲကိုပြကြောင်ဟေးနိုင်ကျော်ကျက်တယ်မင်္ဂလာပေါင်းတဲ့ပြည့်စုံတယ်ဗျာဟုတ်ကဲ့မင်္ဂလာရှိတဲ့အချိန်မှာမင်းတို့ငါတို့လူရှင်တော်ကမင်္ဂလာရှိတဲ့စကားတွေပြောတာပေါ့ဟုတ်တာပေါ့အားကြောင့်လဲဆိုတော့တပင်တဲ့စကားခလေးစကားသူယူစကားဆိုတာမုခတိုက
这地没个啦，是的，你屋内你太阳没？那呢？老宋，这钱收了了，这地是的，这钱收啊。那你们高米这边是的，这钱就收啊嘛。是的。好了，这钱没了，都赔了妈妈收。来，这钱没了。我这钱嘞？嗯。种种家里，种种家里，种种家里，种种家里。哦。哎，这钱包了嘛？没交，没把那个种种家了。哦，好的。这钱啊。对你们说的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 对你们哎，那把菜有嘞，妈订的没搞呢，那没搞没有没呀，没米呀，妈订的没搞哪里？那老三阿姐，你妈那个妈把戏，没搞过戏啊，不喊米呀？现在不？怎么样的？有人问那边的，没搞，一包一包的，没挨了表姐说，订的没搞呢，我都现在订的没搞嘛，没得钱了，把那皮包还收他们对不啦？哎，倒尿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 ，都倒尿倒尿都倒，没妈那个倒尿没得多的把米洗了。哦，那没么讲，那没么讲呐，那没么讲，你不晓得嘛？哎，这个没个那些个钱嘛，没个是干的，不晓得嘛？没，哎，那表姐说那些，伊阿克里的这个，等你没钱的，他请你收了。好啦，啊，没，你妈那个姑大牛逼了，好啦，都话钱米也得钱收了，没得钱，我得钱里也得钱，没钱，姑你们伢子，姑你们伢子看面，哎，有道理，姑你们伢子，姑你们伢子看面，也得钱，不拉不得西，啊不，啊，是大米了，是大的钱收了，没得钱，啊，我带不着鸡嘞。吉拉巴比，哎 ，OK 呀，奥特曼的吉嘞，吉拉巴比，这打得钱，这也是的，哎，为你对了嘞，为你的钱收的，没事，为你的钱没得钱了，我的钱里没得钱了，六零六年几百块，阿叔的哥哥，把人家打的卡都表面了，都慢慢表的溜溜，哎呀，多多。哎，那我没个那么细啊！来退，来退！啊，你来退的是你，我来退干的。没个那么细的交流交流。哎，哥，没个那么细的这个表。没个那么细的交流交流。哎，那个表没那么多，没个那么细的表多着。哪种？没个那要，没个那细的这个表啊。没个那细样表。要那要，报表报表表。偏啥皮表？啥皮表？你们那没个那细样，俺们都表，俺们都偏啥呢？我没细心不细，我绝对不细，我来绝对细，你知吗？啊，一百一百。哎，阿拉是看了表了啥？看了表了啥？哎，有的那还要玻璃，没关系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 。哎，看到没？哎，没，还拼命的关系。好，我压那个油边，怎么回事？哎，那没关系的。哎，好。那拼命的，呀，哎，那我们阿奶都绝对平时你那样的讲。哎呀呀呀！阿拉玻璃，哎，你把它多交交了，啊，对了，多几块钱嘛，问你。呀，那么表呢 ？A 垃圾来，哎，要得了，没得 A 的，行了。明个垃圾来，这个表在嘛？啊，没有，明个没去的，没表呢。明个垃圾来，这个表。表，我把它打天明一下，表，交出来一耶。明个垃圾的呀，明个垃圾的呀。
但那真的呀，说说自己怎么去搞么包皮病啊，变哪种呀？阿彪，这光看俺就给我进去，阿苦嘛变哪种？包皮的垃圾多的，真的，很垃圾的呀，哦，咖喱哦。哦，阿彪，哎，咖喱对了，你个，我搞什么白这种骂他人呀？哦，好的，没个垃圾多的，那真的，可别那么笨的呀，所以。看清你哦，睡了吧几个？哎，啊，阿达这种赢了吧？那叫他哩，哎你，那叫他那了这种，俺叫他的，抓到他的了。哦，俺叫他都赢了一面。没个垃圾的呀，没个垃圾的。那你，看见你嘛哩哟？啊，这种你嘛哩，我不会熬了哩。好啦，那个叫冰凉点多哩，是不是？好啦，没有啊，没个垃圾的啦。没有标本，俺哩没个垃圾用标本。哎呀，多个没有，没那么高。我比咱天天装的，俺哩没个垃圾用标本。多不点，没个垃圾多一个。没哩，俺哩没个垃圾进来，宝宝。没那没个垃圾进来。标标，这啷个意思？哎，男人嘛，哎呀。你这是啊，拉皮了，老拉皮，他老大没个拉性啦。哦，不老高标。他天命，他天命好大的嘛，培养那个老祖多皮瓜没啊？啊，他老大嘞，没个拉性嘞，他老大，没个拉性。哦，他老大没个拉性。啊，没个拉性的，没个拉性的，他老大蛮面目了，不老的。有你保姆会的，他老大没个拉性。我嘞，他老大为啥手手边边不会打东西？他没个拉性啊。妈，那家伙，看来问你，你毛少用呢？不叫黄山，转得要退要退，你都怪了，要退，不叫黄山，哎。对比对比的，哎，把马戏了，我对我基本老关没啊，对啦，没有，我哩拄个碰杀狗嘛，拄啦对啦，难免不对付，好嘛，我叫昂山路得地，我叫昂山路对，嗯，西亚山路得地，西亚山路对呀，单脚路嘛是味道，晓得嘛，路什么？现在那交警还有该带，你就有事，哎，前途要对呀，那都要岔开了，没啦，这里，你那买这里，这里讲没标，没把土也标你了，你在那讲嘛，把马路标，拦不拦的？没拦吧你。多少年你都叫我要玩，哎，都叫我要的去嘛！你们那个又六来人也有一个了，还多少？第二点说，打到妹妹的中国带过来家多少人？没有啊，不讲理由，没人那么差的人哦。把乌边拉回去。啊，我不叫不讲理由呗。没把乌啊，多硬硬的 A 边呢？不讲理 A 边要硬的不啦？没有，没老板的，我叫过人家的，没叫我的，不要干嘛？他我也连在公司来上班的嘛。好比，我叫阿爸回阿三的购物。等等等，爷爷实在别吵你，老在看伢的。慢点点，那你听我，玻璃没洗干了，没洗了。我把药给看嘛。俺家管没？俺家管嘛？俺家管嘛？哎，那你听嘛，明明玻璃，那超过等下也可以高高飞起来。哦，那超过的话，撇到了。哎，这点吧，最话要多两页。哎，那你听嘛，俺来捧捧你了不？啊，啥路边？苏里培养亲嘛？等下到了，等下你别在那加油。明白了没？路走不来的我。呀，门道呢？过一又叫一名，不嘛没呀？没没的呢，你们还别打我。到底有门道呢？哎呀，到底是的呢嘛？多久？大哥，到底是的。还有南门呀，德高院。保门呢？南门呀，德高院嘛，水牛没洗的，发票过，你给他吐了啊？我一打住那发票过，不要的，哎呀，哪里有啊？到底没洗没打发票呢？哎，要嘛那个六六幺双上背个的，啊，婆婆就那种，婆婆就是了，没有得得嘛，没交了。没交不？没交不了，好嘛，没交。没交，上新疆。啥该没拿过嘛？哎，加班怕死。要比啊，弟弟，吃到你偏偏，好嘛，你没偏，好嘛，怎么样偏比他哩？阿贝，阿贝，他你叫的哪么叫的？哎，四亚三，哎，我偏嘞嘛，那等下年前所有他们看不中，四亚三都要米小人他比较把那个，哪有你了？江湖菩萨，我哪有那谁江湖啵？四亚三给个谁的话哩啵？谁叫的哪么叫的？哎，闲话嘛，我懂哦。南宋嘛，保你得了，好，不有嘛，接你了，哦，包间嘛，包间，真的嘛，哇。包车嘛，别管钱嘛，哎，车都老嘛，皮不丢，谁的给中来？哪来拖不了大舅？哦，哪来拖不了难鬼？哎，有的给算了谁的？没关系的，没事啊，你老鬼。没事，没事，我。哎，他四亚三五空票他的，啊啦，当票当票他的，我啥票他的？亲的 ，OK 的。别人家不亲，嗯，哪边了？那别人家不亲，那没几年了。哎，俺俩家公路耶，正道路耶，票老三没得用，没别人家都票价了。哎不，是你个龙鸡的，别家鸡的。对家鸡蛋，嗯，那青蛙特别没戏，爸爸旁边的老生鸡哟，嗯，他龙王不龙龙起来吗？哦，他两百鸡的，哎哇哎哇，不得精细的，没得见了。你龙魂米，哎，鸡蛋嘛吃的，生大鸡不龙妈妈骗的，龙妈，你龙魂米不龙龙哎，没有没有，龙妈妈骗的，咱们两百鸡个，对吧？不得清楚鸡，没得见了。没得得说的，搞你妈嘞，哦，生大鸡没妈的搞你也巴桑，哎哥。啊！冇你多，你多真噶，搞你嘞！谁说啦？应该那个古杂酒的。OK。克隆说啦，克隆是阿三五古杂酒。好的，亲的。好比。说啦，你要干啦，你要接进来就嘛的。亲的呢？加不加的？我为你歌对。
I'm not late.
ตาบ่เนี่ยก้องเปียเอาป่ะเปียเอาป่ะเปียเสบยินมิอัสสะกะนุปัญญาตมะริโหมี่ยวซ้าดิโอเคดิบะขึ้นมาเลยตาตะกะสิเสกิกะเลยเราเรานุปัญญาตมะริโหมี่ยวดาเมียใต้ไปเนี่ยป่วยเลยแม่เด้อเปียเราเราดานุปัญญาตมะริโหเปยอป้าเราหน้ามาคะซ้าไข่น่ะเอาป่ะเอาป่ะโตขึ้นมาเลยสิเลยนี่เอาล่ะบ่รู้โตเสียอุษาขนาดนี้บ่รู้เปยเมียก็อะเดอ้ายะคงมี งั้นก็อายะห่มเกลียวบาเปิ้ลอีจ่าเราตีจะจะเปล่าตัวน่ะบะยินเนี่ยอายะคงเมเนี่ยเอ้ยคงตาเมเนี่ยดิดาแล้วหนองๆหนองดอจี้ดิอ้ายบ่ฮะเอ้ยเว้นเมนูนี่มาเลยดิโอเคเนาะญาติมาดิไม่ตื่อจ่าจ่าแล้วชิบโกกองนี่ฮะแม่ไล่จี้นี่แล้วปริตัตเนี่ยเปล่านะโหนอกก็ปริตัตเมนตมีเด้นอกก็จี้อ่ะมันเมียแล้วมัดแต่ยับยะบ่ อายะเช่นตรูเว้ยเลยไม่เอาไม่ได้เลยดิบ่อุตุเซนไม่ใช่เลยดิบ่เชื่อดิสิมาไม่ใช่กูเชื่อนี่ชินไปแล้วกูก็จะไม่เอาไม่ใช่อ๋อก็ไม่ใช่ก็บ้านกันมาก็ได้ยินว่าเชื่อเนี่ยมีอะไรบ้างเชื่อมีอะไรบ้างเปล่ากูได้จ๋อวินเดียร์จ๋อมิงลาบ้างมิงลาป้องเนี่ยปี่สุนเนี่ยเนี่ยทุนนี่เนี่ยบ้างเปล่าโอเคเช่นกูดูจ๋อเฮ้วินเดียร์จ๋อเลยเฮ้ตาวาเนี่ยกูดูจ๋อตัวเนี่ยผีอยู่เปล่าเนี่ยมิงลาบ้างว่ามิ
တကယ်ပြောတာဝင်းသမီးတို့အဲကကြည့်ကြည့်နေတာဝင်းသမီးတို့ကပြီဆိုလို့ရှိရင်အဲ့ကဝင်းသမီးတို့နာကမလေးငါမပြောရင်တော့ငါရိမ့်ပြီနဲ့ရှာပြီ။ဟာရောမရိမ့်ရကွာရောတခါတန်းနှုတ်ရော။ဟာဟာရော။နှုတ်တော့နာတာပေါ့ဟာ။ကမလေးချစ်သူကမင်းငါပြောလိုက်လို့ရှင်တို့ကတစ်ယောက်လုံးကနုပြရသွားပြီဖြစ်နေလို့ငါမပြောရင်တော့ငါကမင်းငါအ
啊查理呢叫我来把老公哎哥们你去读啊这边里啊没来回来呢哎哥们你去读啊没过那边啊那刚才他刚才啊没过来那刚才这边有阿宝来回来不然说话想吗你说没大面爱老兵的你我来一个出来的压力我那边说都接住都来牛头不要压力哎，你他妈那不要钱对？都不要钱。你用老用的。那个老用的，我那边都干没出去啊！你讲啊，没干嘛？你那么干，那干嘛不要钱了？你要好点嘛，再让排一队。哎，你要要多啊？没面老外，没面。哈哈哈！没那话，没老外标的。没那话，一家的，一家的都没标那话。啊不，我那边说，一家的毛的，农民农。哎，干不要钱了没？我的妈的！哎，都那个都，哎，你去哪里啊？包着你的，没得没的呀，奥特曼你的，哎，啊不，亏你干这个了，亏你也干不了这个，好，亏你一把他这边，你这都，啊那，你去哪里啊？奥特曼你啥么？你有得？哎，我做了生意工，真的，我，哎，这这真的，奥特曼你别来，我嘛么你有？阿妈，我那边从干洗澡，那这边啥了都，我都抓着了不？哎，抓来抓去，就那么啥都有的，我那边从那样的，怎么一点么啥都有的？啊，这都你要好点吧，姐个。你走路最重啊！看到那个戏啊，我的脸子，啊你，阿哥我抓到你了！你弄住他，你弄住他，你弄住他了，你弄没弄？你嘞？我得压嘛了，没压嘛了。没啥我得压没了。我这边嘛话得压，弄弄嘛把我的那脚筋给麻了。哎，给我打个位了。嗯。微微耶，微微耶，我腰难受都没了。啊。微微就不一定了嘛，得去做耶，没压力。我得这骨头嘛不足啊，没医疗了。哎哎。啊，那是骨头稳个力。对啊，这回我哪要的？你表了，这一不好，你就表了。哎，俺们表没了，俺们表嘛还没了。干嘛的呀？研究你啦？是的。俺们嘞？俺们表了不能要。表嘛还没了。研究你啦？哎，我研究你啦啦。俺们那我研究了，我多你啦。你们弄，再弄，再弄他就。温多温多了，那温么多人家抽的。啊，那温抽没没。也就了，我也就你那的。哎，我都把头往那头，我都肯定不马上你那的。啊，那干嘛的呀？也就没人赚了。谁能问呢？你。弄哪里？也就没人赚了啦。都去往肯定不嘛？干嘛的呀？来肯定不来赚了呀？哎呦！阿光，我多少年了？八百了，可你没得了，低的呀！对，听着，没么低着，哎，多久呢？我那边多呢呀？啊！俺家都不能弄，俺家那边都不能，你咋地的？你咋地的？明天来回的话，十里不嘛？喊俺个阿伯爷，等明天哪家房子要中，还要发多大呢？哎哎，都念呢，哎都念呢。年年老来家来家哟，哈哈哈哈哈！我来挨了五幺一的了，年年老来家，哈哈哈哈！不会这样，别挨了六代，你不记得了。年年老来家家，上哪幺一米？老马的，西安的多久？年三别多了，西安多少多久？俺老哥干比个八多了，没那么牛干了。俺爸的老哥的来家呢。真的呀，来要来要过，问的别多啊，阿婆要来，多久阿婆要来呀？也是你家的。你说刚刚要买米别的路吧，也是啊的。哪个叫我也是啊？前面恰死你了。啊，肯定没洗澡，你容易洗澡。你们，你们，爸爸来么地缘呢？喂，那边多呢，多些。那在哪有别的吗？没得见到。给给给，文队都赢，要加高了别。可不嘞。这高看文队别不赢。那我们可啊丢了。可没没嘞。哦，我可着着没丢嘞。不管是老的，没没没着。阿妈帮你嘛，带鸡肉，带不老几块。啊？那十五年。那十五年，你比老婆婆一天到冬的鸡的。
တို့ကြမလား29နှစ်29နှစ်ဆိုပေမဲ့မင်းလိမ့်လိမ့်မမနေရှော့ရရမှာပါဘာလို့ဟဲ့မနောက်နဲ့တကယ်ပြောနေတာပြန်ခေါ်မယ်ပြန်ခေါ်မယ်အသက် तू ကအသက်ကြီးတော့အေးငါလေးလေးလေးသာသာခေါ်အေးဘယ်လိုခေါ်လေးလေးတန်းတာခေါ်အတားဩလာလေးနဲ့ခေါ်ဩလာပါပါဘလို့ခေါ်ဘာကြီးလူကပုံကြောက်တဲ့ဆင်းနေကြတယ်စက်ပြာတော့အတုံး20သွားတော့သွားတော့ဘယ်ကြောင့်အဲ့ဒါဆိုငါခိုးတဲ့နာဝယ်ပေးရတယ်အရှင်ရုံသုံးနမင်းကြီးကျွန်တော်သားလေးကိုဝင်းမြူပါနဲ့ကျွန်တော်အိမ်မှာအိမ်သာမရှိလို့အရှင်ခေါင်းပေါ်ချီးတက်ပါပြီဘယ်ဘွားလို့ဘာလိုက်တော့နော်တေချင်းသိုးလေးခေါင်းပေါ်တက်ပါတယ်လို့အရှင်ရုံသုံးနမင်းကျွန်တော်မျိုးဝင်းမြူပါနဲ့အရှင်ရဲ့တပင်ချင်းမှာဘုံတော့ကကျွန်တော်မဟုတ်ပါဘူးဗျာဘုံတော့နာမင်းမို့ပဲမသိပင်ခောက်ရောက်လာမင်းတို့သားပါငါသိတယ်ဒါတယောက်ကိုပို့တာလေဒီချင်းတို့ကြော်ညာလေးလိုက်ဖြစ်အေးညို့မင်းမေရောဆူတော့မှာပဲမတော်မတည်လို့မဖြစ်သေးအောင်ဝမ်းမြောအုံမသိကိုတုံးတာတန်ချွတ်ဖတ်တာအလုံးတက်တာပဲဝမ်းမြောလေအုံမသိဘောကခရရမယ်ရန်ခေါ်လိုက်ဦးမယ်နော်ငါမင်းကိုလေလင်ငယ်တယောက်ပဲဝခိုင်းတော့မယ်အင်္ဂလာပါရှင်ဒီစိတ်ချင်းစိုးကနေကြိုးစိုးလိုက်ပါတယ်ဟိုးတော့ကိစ္စမရှိပါဘူးမင်္ဂလာဆောင်ပွဲလေးတခုမှတော့တော့ရှာရင်းကြီးဆုံးပေးတော့ဟာတော့အာမင်းသမီးနဲ့အထူးရတော့တော်ကြိုက်တိုင်းဝင်တယ်သူတို့ကမင်းတို့ရင်ဓာရီကဝင်ထက်တယ်ပြီးပါကိုလူဟာအိမ်နာတဲ့ကိုပါတဲ့ချင်းကိုပေါ်ပြန်ဆောက်တယ်မင်းစားအောင်စောက်နေတာကဲကဲကဲလောက်ကွာမင်းတို့ကရတာပါအချိန်လေးတနားဟုတ်ကိုပုတ်တူကျွန်တော်စတော်ဘယ်တောင်လေးတစ်ခုတော့ပြန်သွားတော့အဲ့တော့အစ်ဒီကြောင်ညာရွက်လာပြောနေသမီးကိုတို့ကြောင့်ဘာစိတ်ဝင်စားကြအောင်ဆိုတော့ဒီနေ့ပေါင်း90ဘောတော့မရောက်ဘူးကျောညာဝင်လာလေ။ဟုတ်။အဲ့ကျောညာ။မာကျောညာ။ပါပဲလှုပ်လှုပ်စိတ်ချရအောင်ရဲကိုမြင်တာလှုပ်။ရဲနဲ့မှာကလှုပ်ပါ။ဒီကတော့လူမောအောင်လာလှုပ်နေတယ်။ခေါ်လိုက်ခေါ်လိုက်။တလုံးရဲ့အပြားစုပြီးခေါ်လိုက်။အပြားစုဘယ်လိုခေါ်မလဲ။တလုံးနဲ့မလှုပ်နဲ့ကွာ။ဘာဖြစ်လို့တလုံးနဲ့ဆိုတော့မမူးပါမယ။ကောင်းကောင်းပြောပါ။ခေါ်လိုက်တိုးလို့။တိုး။အဲ့တိုးပြေ။ဟာ။တိုးခိုင်းတာမင်းကိုခွင့်ခိုင်းတာမဟုတ်ဘူး။ဝါတိတိလေအားထောင်ကြမဲ့ပေါ့ဆိုတိုးနေတာလေဟုတ်လိုက်တလုံးနဲ့တိုးလို့တိုးပြက်လေမနာကြီးကပြန်ထူးလေဘယ်လိုထူးရမလဲဂိတ်လို့ဂိတ်ဟုတ်ကဲ့သူ့နာမည်ကဝင်းတပြေသူဘာမှဂိတ်ပါမတီးပါပါမပါအဖျားဆွတ်လိုက်ဂိတ်ဂိတ်ဟုတ်လိုက်ညာခေါ်လေတိုးတိုးဟောတိုးဂိတ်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 တိုးတော်တော်ညာလုံးတော်ဘာဖြစ်လို့တိုးဂိတ်တိုးဂိတ်နဲ့တကိတ်2500ပေးနေအောင်အားသိကထားတာမပေးကြီးမပြတ်နဲ့ဘောကွာတော်တော်များတဲ့တိုးဂိတ်ကြီးစနေမှာတပေ3ပေတကိတ်2000မပေးလမ်းစဲကိုပိုးလေးဝေးဝေးမင်္ဂလာပါသွားကြမယ်ဝင်သွားကြမယ်ဘယ်နဲ့အကောင်သွားနေကြမယ်တဲ့ဟုတ်တယ်မင်္ဂလာပါရှင့်မင်္ဂလာပါညီမရေကိုပြည်ကျော်ဒါလေးကဘူးလေးလေဘူးလေးမဟုတ်လားစပိတ်တဲ့ဖဲသမားတမျိုးမင်္ဂလာပါရှင့်မင်္ဂလာပါဗျာကိုရီမာရေကျမတို့မြန်မာမှာရှိတဲ့အကပညာဟာနိုင်ငံတကာစံချိန်နဲ့နှိုင်းချင်ကြည့်ရင်အောက်တန်းနောက်တန်းမှာနေရတဲ့အဆင်မဟုတ်ပါဘူးရှင်။ဟုတ်ပါဗျာ။ဟုတ်ကဲ့နိုင်ငံတကာနဲ့ရှင်းနိုင်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဒါကြောင့်ဒီအကနဲ့အလကိုဖန်တီးထားတဲ့အသက်ပညာကိုကြာစင်းမသွားဖို့ဆက်လက်ပြီးတော့တိုးတက်ဖို့ဆိုတာအကိုတို့ကျမတို့လူငယ်တွေမှာဆက်လက်ထိမ့်သိမ့်ဖို့ရတာဝန်နဲ့အများကြီးရှိတယ်။မှန်ပါဗျာ။ရိုးစက်တဲ့အမှုပညာကြီးကိုမောင်တော်တွေမှာတာဝန်ရှိတယ်ဗျာ။ဟုတ်ကဲ့ဗျာ။ဟုတ်ကဲ့ရှင်။အခုလေမြမရုပ်မြင့်တန်ချာနဲ့ဟောင်းHouse of Media Entertainment တို့မှာဟိုးရှေခေတ်ကအငိမ့်အမှုပညာရှင်ကြီးများရဲ့အမှုပညာတွေကိုဖော်ထုတ်တယ်အနည်းသဖြင့်ရည်ကြီးရောက်အစီအစဉ်မှာဝင်းစပြေထွန်းကပါဝင်ကပြခွင့်ရတာအတန်းအထက်အလွန်ဝမ်းသာပီတိဖြစ်ပြီးတော့အခုရင်လို့မဆုံးပါဘူးရှင်။မှန်ပါဗျာ။ဒါပြောမယ်လို့မြမတဲ့နဲ့ကျွန်တော်တို့ဟိုးဟောက်ဆော့မော့ဆော့ဘလို့ House of Entertainment ဟော Entertainment အဲ့ဒါတော့ဘာပြောတတ်တယ်မကွာမင်းရတယ်။အင်္ဂလိပ်ဟာကောင်းတယ်တစ်ချက်ပွဲအောင်လို့အခုရင်လောက်မပိစားဘူးအင်္ဂလိပ်လိုမပြောတတ်တယ်ရင်းနဲ့မကောင်းဘူး။ဝင်းမေတော့ Okay ရှင်ခုနကတော့ကဝင်းစီကစူဝိကသွားတဲ့တချင်းလေးကတော့အမေတကုံခင်လာကြီးရဲ့နာမည်အကြီးဆုံးတချင်းဥကလိန်နဲ့ရှင်ဩဟုတ်ကဲ့ရှင်အဲ့ဒီတချင်းလေးကတော့အဖိုးနန်းတော်ရှေ့ဆရာတင်ရဲ့လက်ရပေါ့ရှင်မှန်ပါဗျဟုတ်ကဲ့အဲ့ဒီဥကလိန်ဆိုတဲ့တချင်းကအရင်နာမည်ကျော်ကြားသွားတော့ဒုတိယဥကလိန်ဆိုပြီးတော့တောင်ထပ်ပေါ်လာခဲ့သေးတယ်ရှင်ဩကလိန်ကြတဲ့လူနဲ့နာမည်နော်စီးပြီးတော့ကလိန်ကြတာဩဥကလိန်ဆိုတာဟိုတုန်းကရှိတာဟုတ်ကဲ့ဩအခုမှရှိတယ်ရှင်哦တချင်းကွာမင်းတို့လည်းတချင်းတချင်းပဲကြောက်တာဟုတ်ကဲ့အမေတကုံခင်လာကြီးပွဲကားတဲ့နေရာတိုင်းကိုပွဲကြည့်ခဲ့ကာလာသားတွေကတကောက်ကောက်လိုက်ပြီးတော့အားပေးခဲ့တာရှင်ဟုတ်ကဲ့ဟုတ်တယ်အဲ့ဒီခါမှာတေးဆရာဆရာဖောင်းကနေပြီးတော့အဲ့ဒီပွဲလိုက်ကြည့်တဲ့ကာလာသားတွေကိုကလိကျင်တာနဲ့ခင်လာကြီးကိုချင်းပွဲကင်းနေရနေလက်ညှိုးထောင်ပြပါဆိုပြီးတော့လက်ညှိုးထောင်ဆိုတဲ့ချင်းလေးကိုရေးထုတ်ပေးထားပါတယ်ရှင်ဩဒီကလက်ညှိုးထောင်ဆိုတဲ့ချင်းကပေါ်တာငါလည်းဥထောင်နေပြီဩသူ့ကိုကြိုက်လားဟမ်ตัวจ๋าเลยอ่ะพอตั้วจินุบ่าวมะนาวมะนาวมะนาวเนี่ยแกละญูอ่ะเยจิซုံးมั้ยบ่าวเปิ้ลละญูก้าวน่ะโอ้อืมพอได้มั้ยล่ะ
lên nhớ con nó ngã đồ đi học cứ chơi như giáo gian nhiều hả ba biết rồi ba đâu à hả ba biết lên nhớ đón lên nhớ thôi cái sao này là cái gì cái mà oh em mới đi quên lại là hết à bé mới đâu đâu ê à cho nó đâu công thấy đi bà ê công thấy đi là đã ra khỏe không biết cái mà sai oh ê không biết là mới đâu bé mới đâu đâu tao biết tên này là đồ lên nhớ thôi cái gì đó là cái anh mới đâu qua không biết cái mà sai oh đi xem cái này bà mới đâu đâu giao mu đi bà là mà sai bé bé đi ngay hiện này là bỏ mà sai oh anh nói giao mu chạy giao mu lên chạy chạy lên nhiều lên áo sai cái gì à bự bự cái gì đó đi xe xe phong anh này bây giờ lên nhiều tháng rồi tới xin liu đi lô lên chuyển thùng bị thà bài xin cha bây giờ thì à thank you.
ตบอจะเตียนนี่เปียอ๋อเลยแต่กูคินละจีกูบิอเนกไอ้น่ะบ่กะวาได้มินมีเลียวินตะเบียทุ่งโอเคก้องเลยเปียตบอจฮู้ล่ะตุ๊จีบิอาจะนี่ล่ะบาดิอาจะงาเลยกะจินน่ะเมียอ่ะเลยอ๋อกะจินน่ะบ่กะบ่ล่ะกัวยอกะสิโลบ่กะอายอกะสิโลบ่กะตะเดยอกะบ่กะจะบุเอ้ยมันบ่กะจะบุเลยเปียจริงงาสิมาเลยตะคามบ่กะดามันมีบุบ่ดิกัวบ่กะตะโลบ่กะล่ะ เดี๋ยวมันจะมาสินะยังคงบันเนี่ยจังโอ้มะกะแต่บุมะกะแต่บุเอ้ยนี่เมียเสียนอนไม่มีหรอบาพี่โหลโอ้มะกะแต่โหลเสียไม่ใช่หรอบ่ฮะอ๋อแน่นอนชื่อเสียตีนโนบาโนเนี่ยอุกะล่ะโหนิ่มเลยนะน่ะเสียเนี่ยตะชิ้นเยอะล่ะอ๋อกูตะชิ้นนี่มะกะล่ะพี่มะกะแต่บุโหลเปล่าเนี่ยล่ะอ๋อติบิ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 โหชื่อไอ้เผ่บ่มะกะแต่บุโหลเปล่าเนี่ยว่ะมะกะแต่บุ ถ้าลิ้นไม่ได้ซื้อซื้อเสียล่ะกัวตัวแต่มากว่าไม่เอาซ้ําไม่ไม่มีเลยกัวไม่เอาซ้ําไม่มีเลยนี่ไม่มีเต็มเอาซ้ําไม่มีเลยว่ะกัดตะบูถ้าไม่ช่วยเมี่ยวซ่าได้ชี้เปียนะมากัดตะบูเอ้ยเมี่ยละซ่าได้มากัดตะบูกัดตะบูเปียวป่ะเอ้ยเมี่ยมากัดตะบูโหลกัดตะบูโหลมากัดตะบูเปียไม่ได้ป่ะงาบ่กาวเปียวบ่ล่ะงาบ่แค่ไหนน่ะเมี่ยมากัดบ่อูเลยงาซ่าถ่ายเนี่ยอ่ะมากัดตะบูโหลเปียวเนี่ยเมี่ยมากัดตะ
我讲我讲，多久呢？比较呢？俺有干的哪嘞？俺没干的无路。哦，发表了。俺干的哪路没拿？哦，没俺干的了，干的无。哦，俺俩不录了，不录了。录。俺都没钱呢，录俺爹的了。没干的无路，俺表呢？哦，没表了。哎，俺对吧？哎，俺俩不录了，把俺表录。我讲那个话，哎，咬干的拉的，哎，没有把多来，那么干的乌龙苗还把做你吗？哎，没那么干的了，我自己来，不努力没有，俺都飘了都。呀，我们的呢，你老来是哪的毛？
องนักออกเยอะดากว่าไอ้กองนักออกมาสิเด้โตจอเนี่ยพี่จอเอ๊ะเลยบ่าเยอะดาเลยงาวมิตาลูกกันแล้วโอ้ยๆๆเนี่ยน้องเนี่ยว่ะเนี่ยน้องดิเนี่ยน้องดิเหรอตาโคเรียมิตาเร็งเนี่ยลูกโอ้โคเรียมิตามะเร็งเว้ยนี่ๆนี่มะเร็งอ่ะมาขนาดเล็กงาแท้มาซบเป็นเลยอยู่มิ้นนะพุ้มมาญะลงบ่งเลยซวยไปอูงาโลမျိုးอ่ะต้องทํางางูแก่แล้วเนาะไตเจ้ารู้ว่างูนี่แหละยันล่ะอ๋อพี่เจ้าเจ็บดีตรงอ่ะหอบพี่ไอ้ญะลงกฤษณาชินไปมั้ยเออเปลี่ยนเสียดอพระเจ้าก็ตั้วไล่ตั้วพี่เหรอตะเป็งญะลงง้าไล่ง้าพี่เหรอไอ้ญะลงมาตัดไปไล่ญะนาบนมาเมียบาพี่ล่ะง้าอุเตชาชินเปียง้าเอ๊ะถ่ายนี่อ่ะกัวเอ๊ะถ่ายนี่ดิอะเราโตจัวง้าอุเมียละบาเมียโหเนี่ยงูดาลงโคเรียก้านโหป้ายๆเนี่ยกันแล้วล่ะลูกงูดาละดิกองมีตะกาใหญ่ดามีตะกาดิไอ้ลูกอตันเจเบตองเนาะกันแล้วล่ะลูกก็มาลูกไต่นี่ดาวลาเมยดาอ๋อเมยๆๆไต่ดิงาตุชิ้นป่ะแต่มากัดวูลูกอ๋ออ๋อเมยๆๆไต่ดิดาพวกก็ลาเมยดิมากัดวูลูกเมยดาเดียวแท้เมยดาล่ะแม่ลูกจี้โหไอ้ลูกจี้โหมะนองเนี่ยไอ้โหบ้านขายตัวโหမျိုးโหนี่ไก่ตึ่งตัดดิไก่กระดาษရှိတယ်ဒါဘောဒါဘောမင်းอ่ะโหลูกจี้ပြောမဟုတ်ဘူးဘောပါဘူးဘန်းခံရင်လည်းရန်ကုန်ပြန်မလို့နီးနီးနန်းနာပဲဖမ်းခံလိုက်အေးရောဘာလို့လဲဒါနေတော့နေပြီးတော့เนาะပါဘယ်ရောက်သွားပြီလဲငါစကားဒီနားမှာပဲဒီအငိတ်မင်းသမီးတကုံခင်လာကြည့်ဟုတ်ကဲ့အမတန်မှကြော်သောပြီးဂုံတင်းမှာမင်းမကြီးရလားမင်းနဲ့ဗျာကျွန်တော်တို့ကျွန်တော်တို့မမြင်ရပေမဲ့အမတန်မှလေးစားထိုက်မမြင်ရတာကလေးတလမှာရက်30အပြစ်ပွဲကားလားဩပရိသတ်တွေကလည်းကျွန်တော်တို့တကုံခင်လာကြည့်ယူတွေ့ရင်တောင်းဆိုလာဘာလို့လဲအမေထွေးကလေးအကတို့ဥစိန်ကတော့အကတို့တောင်းဆိုလာအောင်မကြီးမညူကပြနိုင်တဲ့မင်းသမီးကသူတယောက်ရှိတာဩဒါဆိုစိန်ကတော့ဒုတ်ဆရာသာကနာရှင်တော့မင်းသမီးရောမင်းသားဥစိန်ကတော့ဘယ်စိန်ကတော့ငါမျက်လုံးတယ်ဘယ်သူရပါကကတော့ကတော့ချင်းတူတာဒါကလူချင်းတော်ကမင်းသားအဲ့ဒါဆိုလို့ရှိရင်ကတော့ကတော့ချင်းတူတော့ငါပွားမှာဘာဖြစ်လို့စွဲလို့ရတယ်မင်းကကတော့ကတော့ချင်းနေကတော့ကတော့မင်းတို့မားနေပြီကတော့ခင်လာကြည့်ကိုမြင်လာနဲ့ပေးသက်ကတောင်းဆိုဘာတောင်းဆိုတော့ဟောတခါလေဟိုသွေးလေးကားဟုတ်တယ်နော်ခုနဥစိန်ကတော့ဥစားတော့တောက်ပြပါလို့တောင်းဆိုတာတောင်းဆိုတော့ဟောမင်းခင်လာကြည့်ကလည်းတိတိကျကျပဲပေးသက်ကတောင်းဆိုတယ်ဆိုတော့အပေါ်ကနေပြီးတော့တောင်းဆိုရင်နေပူထုတ်လန်းလိုက်ပေးချာပြောတာပဲကားကြတာဘာဖြစ်လို့နေမှုတော့လဲကားတွေတောင်းဆိုတာသူကအဲ့လိုပြောလိုက်တာဟုတ်လားအာနုပင်နာသမားစစ်စစ်တွေပေါ့ဗျာခင်ဗျားတို့ကျွန်တော်တို့ဆရာသမားတွေပြောတဲ့စကားနဲ့ပြောရင်ဝမ်းစာပြေတာပါဟုတ်ပါဘူးအနုပင်နာသမားဆိုတာပြိတက်ကိုအဲ့လိုလဲကပြရမယ်ပြိတက်ကတော့လူချင်းတော်တွေဆိုဟာရီရရှင်သေးတိုက်ပြရမယ်ပြိတက်ကိုတန်ဖိုးထားရတဲ့ပတ်စံလေးတွေစုရမယ်ဟုတ်ကဲ့စုပြီးတော့ရတဲ့ပတ်စံကိုအနကားမလုပ်နဲ့အလှူလုပ်ကြမယ်အာကောင်းတယ်ဗျာသာလူဗျာဒါငါဆိုဒီရရတဲ့ပတ်စံငါမတော့ဘူးငါအလှူလုပ်မှာဗျာဟုတ်လားမင်းမလုပ်ပါအာမင်းအလှူကတော့အထူးစံလုပ်ဆရာမလို့နေ့တိုင်းအိမ်မှာကိုအလှူလုပ်တယ်ဟုတ်လားစွန်းကြိုက်နှစ်ကြိုက်ဩ3စင်ကြိုက်ကတစ်ကြိုက်ဩ5စင်ကြိုက်ကတစ်ကြိုက်ဘာဖြစ်တုံး3စင်ကြိုက်ထဲမှာရှိတဲ့စွန်ဟင်းနေဟလာတစ်တီးအချိုပွဲတွေကျောင်းကိုသွားကုန်တာဗျာဩဒါဆို5စင်ကြိုက်ကတော့ကျောင်းမှာရှိတဲ့ဟာတွေအကုန်လုံးပြန်ယူလာမင်းတို့ကောင်းမျိုးကဖုံးဝင်မလားနဲ့နှစ်စင်ပူတယ်လေမနောက်ကြနဲ့ကွာမနောက်ကြနဲ့မင်းတို့ကအလူတဲမင်္ဂလာရှိတဲ့စကားမျိုးကိုမနောက်စမ်းပါဘူးအလူတဲလူတဲနဲ့မတော့ကြဟုတ်ကဲ့တကယ်လူတဲရင်မြတ်တယ်နော်မင်းကဘာလို့လူလာဟာမင်းရလေဘလောက်လူတဲရရောလဲဆိုတော့ကြအေးပဲဦးတလုံးကိုတန်ခါအပား900ရအောင်ပူလာ။မပြတ်နိုင်တော့ဘလို့လူမဲ့တလုံးလေးကိုလူတဲ့ညက်ပါဘလို့လူမလဲလူတဲ့ညက်တယ်ဘလို့လူပဲဦးကိုယူလိုက်ယူလိုက်ပြီပြုတ်လိုက်ကျက်ပြီလားဆိုဟောထိတ်ကလေးကိုလှက်လိုက်လှက်လိုက်ပြီးတာနဲ့နဖာကလော်ရောက်ချိုဇွန်းကြီးနဲ့နဖာကလော်ဆိုနဖာကလော်ကွာဘလို့ဖြစ်ဖြစ်ကွာဇွန်းရေးကြည့်တယ်သူကလည်းဇွန်းကွက်နေလို့ပဲနဖာကလော်ကရောက်ချိုဇွန်းအေးဗောအတူတူပါပဲလားအတူပါပဲနဖာကလော်ရောက်ချိုဇွန်းကြီးနဲ့ခတ်ခတ်ပြီးတော့တဘာကြွာလာလိုက်တေချာလောင်းလိုက်တဘာကြွာလာလိုက်တေချာလောင်းလိုက်တရာတရားထက်တယ်လို့လားမသိဘူးตบไปจ๋าฉันจ๋าฮ่าตบไปฉันจ๋าโซแม้เบ็ดตบไปเนี่ยดูๆนายสิโหไถกะเพ็ดล่ะไถกะดูๆเอ๊ะจริงอ่ะมาฉันมาบ่อ๋อไม่ย่อดาอลูตันเนี่ยตะเกียบไม่ลงเว้ยเนี่ยเอ๊ะลงๆอลูตันลงดาโปนเลยมาฮ่าดิลงดามันตะกูมีงาฉันเนี่ยมาเลยอะเจยโทมีเตียวแค่ต้องมัดไอ้กะดาวมิ้นฉันเนี่ยมาเอาเนี่ยงาตะคู่เวท้าเลยยากมาป่ะยากมาป่ะเอ๊ะๆเจอซะมาไอ้ฉันเนี่ยมาฮ่าดิมัดไอ้อีเจยโทโทพี่แล้วดันบ้องอถอดตะยาติติเอ๊ะခွေးကောင်တယောက်ထူလာ။ဟာပြင်းတော့ကလူမကျွေးတဲ့ခွေးကျွေးရလား။အဲနေ့နေ့နဲ့လူနဲ့ကျွေးတဲ့ခါနဲ့ပေါ်တဲ့ငန်းနဲ့ဆက်တဲ့ချိုးတဲ့ခါနဲ့ဖြုံးမယ်။လူတဲ့ညက်တယ်ဗျာ။ခွေးဆိုတော့ဘာမှပြောပြရမလို့။အေးခွေးကောင်တရားသူ
ကိုလေးဓမ္မအထုတ်ပြလှူလိုက်တယ်ဗျာ။တာတော့ဗျာ။တာတော့ဆုမခေါ်နဲ့။ဘာဖြစ်လို့လဲ။ဟာ60ခုခေါင်းညိုက်တတ်ပါလိုက်။ဟာဘာဖြစ်လို့လဲ။လက်မစလဲဝင်စားလို့လေ။ဒါဆိုကျန်တဲ့တကောင်။ဟော तू ကပြင်းလွားနဲ့လက်စဲကြုံနဲ့ချော်ချတော့ဟော तू လက်စင်းပြီးစားတယ်ဆိုငါလည်းကျွေးလိုက်တာပေါ့။ဟာတည်ခြင်း။ကောင်းကောင်းပြော။အေးအေး။ငါကြတော့တကူးလာတော့။အေး။ငါတိရစ္ဆာန်တွေငါဘေးမဲ့လွတ်အော်ဘလို့တိရစ္ဆာန်ဘေးမဲ့လွတ်တာချက်တွေကငါဘေးမဲ့လွတ်တာတို့ဗျာဘေးအချက်တွေလိုက်ကလေးအချက်တွေဘေးမဲ့လွတ်လိုက်လည်းငါသွားပေးရစီကွာဘေးနားမှာလေအားတော့မလောက်ဘူးတကယ်တကားစတာဟုတ်ကဲ့တို့အမှုပညာချင်းနဲ့ရတဲ့ပတ်စံလေးတွေစုထားပြီးတော့ငါဟိုဆရာတော်တပါးကိုကျောင်းလေးငါတူလိုက်တယ်တာတို့ဗျာဒါပေမဲ့ခုနည်းကတော့ငါ့ကိုဆရာတော်ကဖုံးဆက်တယ်ငိုပြီးတော့ဘာဖြစ်လို့ငါကျောင်းလေးပြူသွားပြီတဲ့ဘာဖြစ်လို့တော့အိမ်မြောင်ပြုတ်ကြလို့အញ្ញံပြောက်ကြပြိုးတာမင်းအဲ့ဒါကိုခါလည်းလှူကြတယ်ကွာမင်းကဘာလို့ဟိုမင်းတို့ကဘာဒီကကိုရဲပါးစားလို့ကွာစူကြီးတွေပါရန်စူထားပါကွာအေးအေးနော်ငါလှူကြလေးရှိလို့ပါမင်းကဘာလို့လဲငါလာမယ့်နေ့ကြံကိုလေအေးငါမယားကြီးပြုတ်ပြင်းမရင်ငယ်ကောင်ထုံးတော့မယ်ကွာတော့ခုမောက်ကွာရွှေချခြင်းလို့ပါကွာမနောက်ပါနဲ့မင်းတို့တကယ်လှူကြပါအေးလေလှူလို့ရှိတခြားလှူစရာမလိုပါဘူးလက်ဦးစရာနေထိုက်စွာပုပ်ပါစရိယာမိနဲ့ဖအမိဖကိုမိဖကိုလှူပဲဗျာအေးဗျာမိဖတန်ဖိုးများကျွန်တော်တို့ဒီကြည့်နေတဲ့ပြည်သက်ထဲမှာစစ်သားများပါရင်ပူတည်တက်မတော်လားဒီအမေထမိအထက်စင်စညာဘက်လက်မောင်းမောင်းပတ်ရှင်းမှာတိုက်ပွဲတိုက်စစ်တိုက်ကြည်ကွင်းနဲ့အနေရကင်းနေဟုတ်လားပြပြတပြမရှောင်းအမေထမိအထက်စင်ရဲ့တန်ဖိုးအမေအန်သွားလေးများပြုတ်ကြလို့ရှိရင်ယူစရာကြီးဆိုလွတ်မပြစ်လိုက်ဘာတော့ရေလေးစိတ်စေးပြီးတော့ကျုပ်လေးနဲ့လဲဘေးမှာဆွဲထားတော့အမှုပညာသမားကြတော့မျက်နှာမြင်ချစ်ခင်အတန်ကြာသနာတယ်ဟုတ်လားဟောတို့အရက်သူအရက်သားများကြတော့လက်လာပါပွင့်လန်းတယ်ဈေးရောက်ဈေးဝယ်ကောင်းတယ်တကယ်ပေါ့ဒီလာကန်ကြီးကအိမ်မှာအမေပြောတယ်ဘယ်လိုပြောလဲအမေလို့တော့တကုံခေလာကြီးဂုံပြူအညိတ်ဒါတို့ဟာငါကောင်သွားရိုက်ရမှာအေးပေါ့အေးပေါ့ပြိတ္တကမျက်နှာမြင်ချစ်ခင်အတန်ကြာတနာအမေအန်သွားလေးပေးပါအမေရဲ့လို့ကောင်းကောင်းပြောတာမရလို့ငါနှစ်တလက်မှနဲ့ရိုက်ထုတ်ပေမိဘမေတ္တာမစော်ကားနဲ့နော်ဒီလိုမျိုးမလုပ်နဲ့မိဘကိုစော်ကားတယ်မိဘမေတ္တာမစော်ကားနဲ့ဒါပဲလို့တပြတာဟိုကဟိုရှဲလူကြီးတွေရဲ့ကမစင်ကိုကပြရတယ်မှန်တယ်ဗျတို့လည်းတက်ကြီးစကားတက်နေကြပဲပြောသမားစောက်ကလေးတွေဖတ်လို့သိရတယ်အေးဟိုတုန်းကတိုင်းပြည်တပြည်မှာဘယင်းကြပါရှိတယ်အေးအေးဘယင်းဆိုတော့သိတဲ့အတိုင်းပဲဗျာမိဖုရားပေါင်းညာစွာပေါ့အာခါခါမသိလို့မေးတာနော်ဘယင်းကအဲ့ဒီမှာမိဖုရားတွေကို तू ကရိုးရိုးရွေးတာမဟုတ်ဘူးလေတော်ကောက်ပြီးရွေးတာလေအေးပေါ့အင်းကမသိတာအဲ့တော်ကောက်တယ်တော်ကောက်တယ်ဆိုတော့တော်မကောက်တာလားမတော်ရင်ပြန်လွတ်တာမင်းကမပြောင်းနဲ့ဘသူကမတော်လို့ပြန်လို့အဆိုးထုံးတယ်ရှိလို့နေဘူးလေကွာငါကြားဘူးလားမေးတာမင်းကအဲ့လိုမပြောနဲ့ဘာလို့ဆိုမတော်လို့စိုက်ကန်းနဲ့ပြန်ပို့ရတာရှိတယ်ဟုတ်ကဲ့မင်းတို့ကွာနည်းနည်းလေးအားဆိုင်တဲ့ဆံပါဟာဘယ်ရောက်ပုံပြောကွာတော့တော်ကောက်တယ်တောင်တန်းဆံနဲ့မိဖုရားကြီးကိုအားဆိုင်တော့ဘာလို့အားဆိုင်တာတော်ကောက်တော့တောင်တန်းဆံများဆံမိဖုရားလေဟဲ့မိဖုရားပေါင်းများစွာပေါ့တောင်တန်းဆံမိဖုရားတို့ညောင်တန်းဆံမိဖုရားတို့မိဖုရားပေါင်းများစွာရှိတဲ့အနက်တနေ့တော့ဘယင်ကြီးကမင်းချတော်မူလေဘယ်လိုပြောလဲဟာဒီနေ့ကစပြီးငါနန်းတော်ထဲမှာဘယ်မိဖုရားပဲဖြစ်ဖြစ်တာဥယေရနာလေးမွေးမွေးတဲ့တာဥယေရနာလေးကိုအင်ရှင်းနေတာပင်းမယ်ဟောဘယ်မိဘပဲဖြစ်ဖြစ်ကိုသားသမီးဘယင်ဖြစ်စေချင်တာဟာဘာလို့ဒီကမြစ်တာဟာအေးဘောဟိုလူကလည်းတခါတည်းငါပရိသတ်တည်ခြင်းဒီဘာလဲပရိသတ်တည်ခြင်းဟောတော့စာပြီးစေပေါ်ပြီလားတည်ခြင်းဆိုမပေါ်သေးဘူးမနောက်နဲ့အလူရဲ့ပဲဗောအေးဟောအချိန်မှာဖြစ်ချင်တော့တောင်နန်းဆန်မိဖုရားကြီးကလည်းပရိသတ်ကြီးနဲ့ဟောကြီးနဲ့ဟုတ်သိပါပြီပရိသတ်ဆိုသိပါပြီဘယ်ပုံဘူးဘာပါရဘိုင်းကြီးတယ်ကွာဟာဘိုင်းကြီးတယ်ဆိုလည်းရိုင်းတယ်ကွာဘယ်လိုပြောမောင်းချင်များစုတာလို့ပြောလိုက်အဲ့တောင်နန်းဆန်မိဖုရားကြီးကမောင်းချင်များစုဟောကိုဝင်းကြီးနဲ့ပြိတ္တရည်နဲ့ကားဒီနေ့ပြီးတော့မှလားကိုဝင်းကြီးနဲ့ပေါ့ဗျာအေးအဲ့မှာငောင်းနှန်းဆံမိဖုရားကြီးကလည်းအဲ့မှာကိုဝင်းကြီးနဲ့ဟာအပြိုင်ဆိုင်ဖိုက်ကြီးပြိုင်ကြီးလားဟုတ်ပါဘူးမွေးတော့တောင်နှန်းဆံမိဖုရားကြီးကတားရောက်ကြလိမ့်မွေးရပါဘူးအဲ့မှာငောင်းနှန်းဆံမိဖုရားစဉ်းစားတယ်ဟုတ်ပါဘူးငါသာတားရောက်ကြလိမ့်မွေးငါသာဖယင်မဖြစ်တော့တားပေါ့မိဘမြတ်တာနော်ကိုသားသမီးဘယင်ဖြစ်စေချင်တော့အေးအဲ့တောင်နန်းကမြေပြားမွေးထားတဲ့တားကိုငါတော့မှတင်မယ်လောက်ကြံမယ်ဘလို့တိုက်ကောင်းမယ်ကလေးဆိုတော့နှိုးဆိုးအရွယ်ဟုတ်ပြီဒီကလေးအိတ်တဲ့ချိန်ပေအောင်လို့ဆိုပြီးမိခင်ရဲ့နှုတ်မှာရှင်သားမှာရှင်သားမှာအေးအစိတ်ကြီးတုတ်နေတာဟာပြောပြောကလေးဆိုရင်ပြေသွားအောင်မကြံကောင်းမစီတင်တဲ့တိုင်းပဲဗျာမိုးလေလင်ကိုပြေတာပဲဟေးမိကြီးတင်သွားလားအဲ့ဟာမင်းကခလေးလေးတင်သွားလားဆိုပြောမှငါဘယင်းတင်သွားတယ်ဆိုတာဒါမှပြက်လုံးဖြစ်မှာပေါ့တင်ချင်းကွာကွာအဓိကဘယင်းတင်ဖို့ရည်ကြီးပါတယ်မင်းကလည်းအော်ရရလေအဲ့ဒါဆိုပြီးရောကွာတချို့ကြတော့လည်းမသိဘူးကဘယ်အပြောက်သွားမှမသိဘူးမင်းဘယ်သူ့ကိုပြောနေတာလဲငါဖေပြောတာဇက်ထဲမှာပင်းရင်ဟုတ်ပြီအဲ့လိုမိဘကိုမစော်ကားနဲ့အဲ့လေကွာမိဘအကြောင်းပြောမယ်ဆိုလို့ရှိရင်မိဘတန်ဖိုးနားနေတာကြတော့တို့ဒီမှာကမယ်မင်းသမီးမင်းသမီးရွှေမြို့တော်ကဝင်းမပြေထွန်းဘာဖြစ်လို့မိဘကျေးဇူးအဲ့ခု
คงเคลียร์จีเนี่ยนี่ตัวกะเออพี่บ่าเจซูอมตะน้าเลยเด้มาพี่หลอหลอฮะพี่ตูบลาน้าเลยมั้ยเลยตูกะลงยะเลยญาจีลีดิช่วยแน่ษาลีดิสู้พี่แล้วตูอเมียวลุกช่วยนี่ล่ะตาดุบ่ะดีโหลမျိုးจ่าတော့ตาตะเมียเปเมแม่นๆชาช่วยတော့မအီရလဲစားဝင်တယ်เอ้ตูหาง้าขောင်ကြီးကိုดิတ냐လုံးဟုတ်တာတွေရောမဟုတ်တာတွေရောစင်ပေါ်มาပြောတခုอ่ะช่วยฉีมาပြเปเมแม่นๆเนี่ยชောက်ပြောပြီးတော့ยะလို့ชาလို့ခွေလို့ยะတယ်ปัสสันนี่ดิ KTB อ่ะပုံမှန်ดิစားရက်တယ်เนาะမင်းတို့ပဲသွားမင်းတို့ပဲသွားတာကိုသိချင်းဆိုနောက်မင်းတို့မခေါ်ဘူးငါဘာငါတယောက်တည်းသွားတော့ကိုပိုလေးကိုတိုင်းကျော်ခဗျာကိုတို့ကျော်လားဗျာကိုတိုင်းကျော်ရေကိုပြီကျော်ရေတိုင်းကျော်ဟာငါးကောင်ညီကိုတွေပါပဲဟုတ်ကဲ့ဗျာဒါပေမဲ့ကျွန်တော်ကစိတ်နာဘာမှမဟုတ်တူက၄ယောက်ထဲအညစ်ကဟိုတော့ကကျွန်တော်တို့ဆရာဦးစာကနာ၁ယောက်လူရှင်တော်၁ယောက်ခစ်၂ယောက်ခစ်၃ယောက်ကနေတူက၄ယောက်နောက်ဆုံးခစ်ဟုတ်တယ်၄ယောက်လုံးရိုက်ချင်လို့တူကနောက်ဆုံးခစ်ရိုက်တာဟုတ်တယ်ဗျာဒါပေမဲ့ရတဲ့ပတ်စံကျတော့ဝိုင်းကျော်ပါတူက၅ယောက်လုံးခွဲပေးရမယ်ဆက်သွားလို့ဘာစားမှမချက်ပဲနဲ့ခွဲပေးရတာလို့စိတ်နာလားဟုတ်နောက်ဘက်ဒီလိုလို့ကွာတို့၄ယောက်ပဲစားမယ်ရတဲ့ပတ်စံဒီကောက်ခွဲပေးမယ်၄ယောက်ပြကိုကောင်းတယ်ပဲကွာမလုံးစက်နဲ့ကွာမင်းကလည်းတော့ကြာအဖွဲ့တွေက၅ယောက်ဖြစ်ပြီးတော့၆ဖွဲ့ဖြစ်နေတယ်ဩအေးတချို့ကရှိသားအဲ့တော့ပြိတ္တာတို့ကတောင်းပန်ရမယ်။ဒါလေးဒါကျွန်တော်ညီကို9ယောက်အား9កောင်အဖွဲ့ဟုတ်ကဲ့စွတ်စွတ်စည်းစည်းနဲ့အား9កောင်ညီကိုကနေတုံးပါပဲ။မှန်တယ်ဗျာ။ဒါပေမဲ့ကျွန်တော်တို့ကဒီကျွန်တော်က4ယောက်တည်းကားရခစ်ကိုဗျ။မှန်တယ်မှန်တယ်မှန်တယ်။ကဲထားလိုက်တော့တို့ကြီးလည်းမပြီးပါ။တတိဆိုရင်တော့ကသမီးတို့လေးကတော်ရုပ်ခေါ်ထုတ်ကြမယ်။ဟုတ်ပါဗျာ။ရေလာကောင်းအောင်ချောင်းတပွဲညောင်းတွယ်ကြမယ်။အေးဗျာ။မင်းသမီးကဘသူတို့ဝင်းတပီထုံးလေးအော်ဝင်းတပီကတော့တခြားမဟုတ်ဘူးသူတို့မန္တလေးမြို့ကနာမည်ကြီးနေတယ်ဦးစေစားတာလိုက်မယ်ဇကာရိုက်ထားတယ်ဟုတ်လားမင်းသမီးကျော်ဗာလဲကွာ15ပေါက်ရှိတယ်ဆိုလားပါဆိုလားမိမဲ့လေ15နိုင်ငံပြည်ပြည်လေ15ပေါက်ရှိရအောင်15ပေါက်ဆိုအတက်မပြည့်သေးဘူးနော်တင်းတယ်မှာ15နိုင်ငံပြည်ကိုကစပိတ်တိရုပ်နဲ့ဖဲချောင်းနေတာပြောနော်ကဲအဲ့တော့တို့ကရိုက်ရတာကရှေးအငိတ်ဟုတ်ပါဗျာဟာတကုံခင်လာကြီးကိုဂုံပြုတဲ့အငိတ်မှန်တယ်ဗျာတကုံခင်လာကြီးနဲ့တွဲကခဲ့တယ်ခဏလေးခဏလေးဘာကဘသူ့ကိုဂုံပြုလားတကုံခင်လာကြီးตะกงเคลาจิเอ้ยตัวเมนตะมีเอ้ยตู้อบองอยู่ล่ะเอ้ยตู้อกเปยอกอ๋อไม่ใช่หรอกกูตะกงเคล้าจีโกกุมพุละนี่นะวินทะบีทุ้นเลยอ่ะเอ้ยตะกงเคล้าจีเนี่ยแม้ชี้แก่แต่ชิ้นนี่นะกะมากะมาบาอะกะเลนี่นะกะมาโอเคกูใส่กระดงกะเลกูอ่ะกระดงตุ้มนี่กะมาวินทะบีอ่ะกระดงตุ้มอ่ะล่ะฮะแกไอ้တော့กระดงอยู่นี่พอทุ้งจ๋าเมโอเคครับไอ้တော့ตะกงเคล้าจีอะไงตัวอ่ะกะเลยสรอกตะกงเคล้าจีเนี่ยต้วยกะแก่เดနိုင်ငံကျော်လူရှင်တော်ကြီးပြီးတော့ချက်တဲ့လူရှင်တော်ကြီးဟုတ်ကဲ့ဟာပါဥဒက်ခိုးရဲ့လင်္ကာနဲ့ဟာငါကောင်ဖွဲ့ကကျွန်တော်တိုင်းကျော်ကဘပဥဒက်ခိုးရဲ့လင်္ကာလေးနဲ့ထုတ်ကြပါစို့ဗျာအေးဗျာအမိုးရှိအောင်ပေါ့ကဘာမြေအတိုက်တခါမညိုးဘူးဗမာရိအိယာကနိုးကြပါစို့အဘိစာစုပြည်ပဟိုမပွေလီစီနဲ့တော့ဒီမိုကရေစီဆိုတာအများသဘောသူအုတ်ချုပ်ဖို့မရချော့ချော့อยู่ကအလုတ်လုတ်ဖို့ယနေ့ခစ်ပြောင်းကြပါစို့ရေဟုတ်ကဲ့ဗျာယသိရှစ်တောင်းမဏိရတနာစီတင်း၍ကိုဝိဆရာအညီမီး၍မချက်သွင်းပါတော့မယ်ဟုတ်ကဲ့အမိမြမပြည်ကြီးစက်ကွက်ရှင်းမှုရွာသားကျော်ဗဇက်မဂဇင်းဆိုတာဖွင့်